ဒါဆိုရူပါပဲကျွန်တော်ငယ်ချင်းဘွားတွေကမိဟာလေးမအိမ်မချင်းစားဖို့သိကျရှာပါတယ်ဒါကြောင့်မချင်ပါရဲ့မိကမိသားစုကမျိုးမတောင်းလို့မင်းကြည့်လို့မရပါဘူးလို့ဆိုခဲ့ကြတာတော့မမေမမေကျေးဇူးကကဘာကူးစီတော့သားတော်ဘယ်တော့မှမိပါဘူးမမေ ကျွတ်မြူတွေလူမိမိစေတဲ့အမေ့စီရနာကိုပင်ဦးတင်ရွဲ့ထိတ်ချက်ပန်းစင်ဆေးရလက်မိုးရှိခိုးမိစင်မိမိသာမောင်ကိုလူလာရဲ့လူတယုတ်တရားကယုတ်ကယင်းအတင်သာပူခဲ့တာများမမေ့နိုင်ပါစင်လူလာမြောက်လို့ဖြစ်တတ်တဲ့အရွယ်ကိုဝင်အဓိကကြတော့လေကျွန်တော်ကတမျိုးရလူကလေးရေ ตาเยตาเยอยู่เอ้ยต้องมาจองยาอะเปะลุส่งมาต้นเป็นมวยมีเกลาหานามวยนารามวยดูเมียนฉิกเกนตะแม่หมอฉิดต้อตีเนตะด้วยหนองเงินฉิกกะยีลันบ่ตะเช่ามณีรันช่องเมรา
ဖျားတပီတော့ရင်ဝင်တွင်မြင်မှာတန်ရုံရှင်ရှုပ်ဖို့နှုတ်ပေးပါမြတ်စွာဘုရား